ီကားမှာကျွန်တော်ဟိုဟာဖြစ်မိတာအကြိုက်ဆုံးဖြစ်မိတာကတော့ရဲတိုက်ပဲဗျရဲတိုက်ကကျွန်တော်တို့ဟိုးရင်ဒီဘာခေါ်မလဲကျွန်တော်တို့အိမ်မက်အလွန်တို့ဟိုကျွန်တော်တို့နောက်ပြီးတော့အမြင်တို့ဘာတို့တွေမှာရဲတိုက်ကိုကျွန်တော်တို့စကျွန်တော်တို့ ਨੇ ဒါစာတူရီ ਨੇ စတည်ခဲ့တဲ့ချိန်လုံးကလေးကရဲတိုက်ဒီ item ဘလောက်ထိသူလုံနိုင်တယ်သူမှာသူ့ရှိမှာအများကြီးရှိတယ်ဆိုတာကျွန်တော်တို့မြန်အခုဒီကားမှာသူ့ရဲ့ဒဏ္ဍာရီမိုးမှာသူ့မကြည့်ရတာကြာပြီပေါ့နော်ဒီကားမှာတော့တကယ်ကိုရဲတိုက်ဆိုတဲ့ဟာကတကယ်ကိုပြနိုင်တဲ့ကားပေါ့လေကြိုက်တယ်ဇညွန်လည်းကြိုက်တယ်ဟုတ်ညာရီမိုးချောသူအဲ့လိုပဲဆန်းနေလိုက်ထားတယ်ငိုချင်လဲငိုနေရအတန်တိတ်လို့သွားကြည့်နေလို့ရှိရင်ညရင်နဲ့အိပ်ပျော်နေခြင်းလေးရာဘာဒီကောင်မဟိုဘယ်လိုခေါ်မလဲဟိုပြောရရင်တော့ကျွန်တော်လက်ရှိခစ်တကားနဲ့ပြောရရင်တော့ဆရာကြရတယ်ပေါ့နော်သူလှုပ်သွားတာကသူ့ရဲ့ကာရိုက်တာဒီမှသူဒေါဂီတာဖြစ်နေတဲ့လူတယောက်အနေနဲ့သူ့ရဲ့ဟိုဘက်ကရွှေထူးကနေသူ့အစာဟိုဘက်ကနေလိုက်ပြီးတော့ဇိုင်းဆရာပုံစံမျိုးလုပ်နေရတဲ့ဟာတွေမှာသူမျိုးသိပြီးတော့သူ့ချစ်သူကိုရှောင်နေတဲ့ဟာတွေနဲ့တွေ့တဲ့အချိန်မှာသူလှုပ်တဲ့အိုင်နဲ့အသေးစိတ်အဲသူတယောက်တည်းကြိတ်ပြီးခန်းစားနေရတာတွေဘာတွေအကုန်လုံးကင်မရာယူဆအရဒါရိုက်တာကကင်မရာဝင်သွားလိုက်တဲ့အချိန်ကျမှမျက်ရည်ကျကျင်တာမျိုးပေါ့ဒါသူတို့ရဲ့ team ပေါ့ဒါရိုက်တာနဲ့သူဆောင်တဲ့အချိန်မှမိနေတာပေါ့နော်အဲ့တော့အဲ့လိုအယုတ်ရလဲဆိုရင်လဲဒီကင်မရာဝက်လာလိုက်တဲ့အချိန်မှာသူအိတ်ဆွင်းကလိုကြီးဖြစ်တဲ့အချိန်ကျမှမျက်ရည်ကတောက်နေဆိုကျကျင်တာမျိုးတွေရစကားထဲမှာတွေ့ရတော့ဝင်းလက်ထက်တို့ရောဒီအားဆိုင်ထားတဲ့ဟာရောဒီရဲတိုက်နေရောဒီကလေးတွေရောအကုန်လုံးတော်တို့လည်းတောင်းလည်းရောက်သူကတော့ဒီကားမှာတော့ villain ပုံစံမျိုးတယိုးဆောင်ရတယ်ဒါပေမဲ့သူ့နေရာလည်းသူ့အချင်းနဲ့ကောင်းတယ်ပြီးတော့တခုထူးကြတာကဒီဇကားထဲမှာဒီရဲတိုက်တို့တောင်းတို့ရဲ့ငယ်ဘဝကိုတယိုးဆောင်ကြတဲ့ကလေးတွေကစ်ကစ်ကိုတယိုးဆောင်ကြတဲ့ကလေးတွေကလည်းသူ့နေရာနဲ့သူအဝင်ခွင်ကြဖြစ်နေတာပေါ့လေအဝင်ခွင်ကြဖြစ်နေတဲ့အတွက်အဲဒီရဲတိုက်တို့ကစ်ကစ်တို့ဒါကျွန်တော်တို့ဘာလို့လဲကလေးပုံစံမျိုးလွန်ခဲ့သော10နှစ်တို့15နှစ်တို့မျိုးကိုပြန်တယိုးဆောင်မယ်ဆိုရင်အဲ့လောက်ကောင်းမယ်မထင်ဘူးဟိုအဲ့ရုပ်ဆောင်အစ်စ်တွေကိုသူတို့ငယ်ပေါ်ကသူတို့ဆောင်တွေကိုသူတို့နဲ့ရုပ်ဆင်တဲ့ကလေးတွေကိုခေါ်ထားလိုက်တာကဇက်ကိုအများကြီးဆပုတ်လုပ်ပေးသလိုဖြစ်တဲ့အယမ်းမိုက်တယ်ခန္ဓာကြီးဆိုတာတသက်စားရလားချင်းဆိုတာနာနဲ့လူနဲ့သဘောကဘာချားလို့ထင်လို့လားမောင်ဝိညာဉ်မင်းပေးမအခု2000ကျွန်တော်၈လပိုင်းထဲမှာကျွန်တော်စစ်ကားရိုက်မယ်အဲနေတိုးရဲ့ကြောကြောဘူးရဲ့ရွှေထူးရဲ့ထူးအောင်ရဲ့စစ်ကားရိုက်မယ်နောက်ပြီးတော့ဒီဟိုဟာမှာအဲပြီးလို့ရှိရင်ဆယ်လာပိုင်းထဲမှာမြင်းမြတ်နဲ့အဲမြင်းမြတ်နဲ့နောက်နေဂျီယူးနဲ့တကားရိုက်မယ်နောက်ပြီး12လပိုင်းကျရင်တော့ကျွန်တော်ပကံမျော်ပေါ့ပကံမျော်ရိုက်ပါမယ်ဟုတ်မြင်းမြတ်နဲ့ပဲဟုတ်